PSO channel မှာကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာလေးကတော့ Mi phone တွေပေါ့နော် Xiaomi Redmi phone တွေမှာ Play Store စားပြီး original မှာပါအောင်မပါတဲ့အတွက်ကျွန်တော်တို့ Play Store စားပြီးထည့်တဲ့နည်းလေးကိုကျွန်တော်ပြောပြချင်ပါတယ်ပထမအဦးဆုံးကျွန်တော်ရဲ့ YouTube channel ဖြစ်တဲ့ PSO channel မှာကျွန်တော်ဖုန်းပြင်နေဖုန်းရှော့ဝဲဟော့ဝဲဖုန်းအသွင်းကောင်းလဲနေတော့ဖုန်းမှန်လဲနေတော့ဖုန်းပြင်နေအစုံပေါ့နော်ကျွန်တော် share တွေလုပ်နေတာဖြစ်တဲ့အတွက်ကြိုက်နေတတ်တယ်ဝါသနာပါတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကိုအနည်းအောင်စာတန်း subscribe လေးကိုနှိပ်ပြီးမိကအော်ဟောင်းလောင်းလေးကိုနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ် Facebook ကကြည့်နေတယ်ဆိုရင်လည်းကျွန်တော်ရဲ့ Facebook page လေးကို follow like share ပြုလုပ်ပေးဖို့တောင်းဆိုချင်ပါတယ်အဲ့ဒါဆိုရင်မိဖုန်းတွေကို Play Store စားပြီးဘယ်လိုထည့်ရမလဲဆိုတာကိုအချက်တော်နဲ့အတူတူလိုက်လုပ်ကြည့်ရအောင်နော်ကျွန်တော်တို့ PDF ကိုသွားလို့ရတယ် APP ထဲကိုသွားပြီးလို့ရှိရင် Manage APP ကိုကျွန်တော်နှိပ်ဝင်လိုက်မယ်နှိပ်ဝင်ပြီးလို့ရှိရင်ကျွန်တော်တို့ကြက်ခဲတဲ့ Play Store စားပြီးကတော့လုံးမရတော့မတော့လုံးမရတော့တဲ့အတွက်ဒီမှာပေါ့နော်အောက်လေးတစ်ချက်တော့နှိပ်ပြီးလို့ရှိရင် Install လေးကိုကျွန်တော်တစ်ချက်တော့နှိပ်ပြရမှာဆိုရင်ကျွန်တော်တို့ browser ထဲကိုဝင်ပြီးတော့ download သဆွဲရအောင်မယ်နော်အမ် phone set တွေပါတွေဆေးထားတယ်ဆိုရင်တော့အခုလိုမျိုးလောက်စရာမလို့ browser ထဲကိုတန်းသွားပြီးတော့ download သဆွဲရမှာပေါ့နော်ကျွန်တော်တို့သွားရမယ့်လိပ်စာလေးကတော့ နှိပ်လိုက်ပြီးကျွန်တော်ဒီနေရာရောက်သွားမယ်အဲ့ဒါကိုရာခံနှုတ်ပြည့်တာကိုခဏလောက်စောက်ပေးရမယ်နော်အခုလိုမျိုးရာခံနှုတ်ပြည့်သွားလို့ဆိုရင် install လေးပေါ်လာခဲ့မယ်နော်စက်ကနေတန်းထီရတာပေါ့နော်ဒီ software လေးอ่ะကျွန်တော်ရဲ့ phone က android version ကဘယ်လောက်လဲဆိုတော့ကျွန်တော်တို့စတင်ထဲမှာဝင်ကြည့်ကြည့်ရမှာနော်ဒီစာတန်းလေးမှာဝင်လာပြီပြီးလို့ရှိရင်ကျွန်တော်တို့ဒီမှာတက်နေပြီးလို့ရှိရင်ကျွန်တော်တို့ရဲ့ android version ကဒီမှာပေါ့နော် 851ရှိတာပါနော်8.1 ဒါပေမဲ့8ပဲ Android version က8ပါနော်ဒီမှာအဲ့လေဆိုရင်ကျွန်တော် 8 နဲ့ Android version 8 နဲ့ထည့်လိုက်ပါနော်ဒါမှ Android version 8လေးကိုနှိပ်မယ်နှိပ်ပြီးကျွန်တော်တို့ဒီညမှာကျွန်တော်အစင်လိုက်ပဲထည့်ပြီးလာခဲ့လိုက်နော် install မှာပြရမှာThank you.
ရာမှာ3မိနစ်ကနေ5မိနစ်လောက်ထိကြာတယ်ခဏလာစောင့်ကြည့်ကြည့်လိုက်နော်Play Store မှာ login နဲ့ software တွေကိုအကုန်လုံး download ဆိုပြီး